ရင်မိုးမိမိစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောပြာတူလရှင်တထောင်အခါတော်နေအယူဝါဒလွဲမှားနေတဲ့ယတိညီနောင်သုံးဦးဦးဆောင်တဲ့ယတိတထောင်ကိုပြာတူလပြည်နေမှာမိမိတို့ရဲ့အယူဝါဒတွေကိုပယ်စွန့်ပြီးဗုဒ္ဓသာသနာတော်စီကူးပြောင်းကရှင်တထောင်ဖြစ်ရအောင်ဗုဒ္ဓမြတ်စွာဘုရားကခြေချုပ်ခဲ့တဲ့အတွေ့ပြာတူလပြည်နေကိုရှင်တထောင်အခါတော်နေ့ဖြစ်ဗုဒ္ဓဘာသာဝင်တို့အထွတ်မြတ်ထားရခြင်းဖြစ်ပါလေဘုရားရှင်လက်ထက်အခါတော်မှာဥရဝေရတော်၌ယတိညီနောင်သုံးပါးတည်းကအကိုကြီးဖြစ်သူဥရဝေလကတ္တပခေါင်းဆောင်နဲ့ယတိ900အကိုလက်ဖြစ်သူနတိကတ္တပခေါင်းဆောင်နဲ့ယတိ300ညီငယ်ဂါယကတ္တပဥပဆောင်နဲ့ယတိ200တို့ဟာ300ခွဲပြီးနေထိုင်လျက်ရှိကြတယ်အဲ့ဒီယတိ1000ဟာလွဲမှားတဲ့အယူဝါဒရှိပြီးပင်စာတပအကျင့်တွေကျင့်ကြံနေကြတယ်ဟေးကိလေသာခေါင်းပါစေဘုမိလုံးရဟေးပြီးရင်ရေငုပ်ကြမယ်ဟေးအဲ့ဒီလိုအကျင်မာတွေကြင့်ကြံနေတဲ့အယူလွဲသူရသေတထောင်ကိုခြေချွတ်တော်မူဖို့ဂေါရမမြတ်စွာဘုရားရှင်ဟာမဟာတက္ကရ1003ခုနှစ်ပထမဝါကျွပြီးချိန်ဒဇောင်မုံလားပြည်နေမှာဥရဝေလတော်ရဲကြွရောက်တော်မူခဲ့တယ်အချင်းဥရဝေလာကတ္တပငါအာတင်တို့နေထိုင်ရာဒီဥရဝေလာတော်အရက်မှာနေထိုင်ခွင့်ပြုပါရှင်ကြီးဂေါတမတင်နေထိုင်လိုပါကဟောက်ဟူကမိတင်ကုန်မှာနေထိုင်မှာဥရဝေလာကတ္တပဟာဗုဒ္ဓမြတ်ဖျားကိုပျက်စီးစေလိုတဲ့ဆန္ဒနဲ့စိုးစင်းသောငကားကြီးရှိရာမိတင်ကုန်မှာနေခွင့်ပြုလိုက်တယ်ဗုဒ္ဓမြတ်စွာဘုရားကလည်းမီးရင်ခုတ်သေးဝင်ကသရင်သုံးနေထိုင်ရာစိုးစွမ်းလာတဲ့ငကားကြီးဟာဒေါသအမျက်ချောင်းချောင်းထွက်ပြီးရံပြူရံကြိုးစားရမြတ်စွာဘုရားဟာတကူတော်နဲ့ငကားကြီးကိုနှိမ်နှင်းပြလိုက်တော့တယ်ဟာရှင်ကြီးကိုယ်တော်ကငကားကြီးကိုနှိမ်နှင်းနိုင်တာပဲဥရဝေလကတ္တပအပါဝင်ယတိတွေဟာဗုဒ္ဓမြတ်ဖျားကိုတော်တော်အထင်ကြီးသွားကြတယ်ပြာတော်လအတွင်တတ်မှတ်ရဲ့ရှင်ညာမှာယတိတွေဟာနေစင်စရာမြစ်ထဲစင်းငုတ်ကြလျာအင်းဒီလောက်စင်းနှင်းတွေဝေပြီးခိုက်ခိုက်တုံအောင်ချမ်းတဲ့အချိန်မှာရင်ငုံကြတဲ့ယတိတွေအေးတံကတက်တာစီဘူးမိခင်အိုးတွေဖန်ဆင်းပေးလီမှပဲဘုရားရှင်ဟာတကိုးတော်နဲ့မိခင်အိုး900ကိုဖန်ဆင်းပေးလိုက်တယ်နောက်ယတိတွေခွဲလို့မရတဲ့ထင်းနှုံ900ကိုမြတ်စွာဘုရားကတကိုးတော်နဲ့တပြိုင်နဲ့ကွဲစီလိုက်တယ်။ယသိတွေမွေးလို့မရတဲ့မိကိုဖုရားရှင်ကတပြိုင်နဲ့တောက်လောင်စီလိုက်တယ်။ဖုရားရှင်ဟာအဲ့ဒီလိုတကူတော်ပေါင်း3516မျိုးကိုပြသလိုက်ရာယသိတွေဟာမန်တွေကြပြီးဖုရားရှင်တန်ဥခိုက်လာကြတယ်။အရှင်မြတ်ဖုရားတပည့်တော်တို့ကိုအရှင်ဖုရားရဲ့တပည့်ပါဝကတွေအဖြစ်လက်ခံပြီးယဟန်ဝတ်ခွင့်ပြုပါဖုရားဖျားရှင်ရဲ့နှစ်လတာကာလကြာအောင်စိတ်ရှိရှိထားစီယုံမှုကြောင့်ယသိတထောင်လုံးအိဟိဘိက္ခုယဟန်တွေဖြစ်ကုန်ကြကပြာတူလာပြီနေ့မှာဖျားရှင်ဟာဂယတိတကြောက်ဖြာပြင်ပေါ်၌အာဒိဋ္ဌပရိယာယတုတ်တန်ဒေသနာတော်ကိုဟောကြားတော်မူရာရှင်တထောင်လုံးအာတဝကုံခန်းလျက်ယဟန်နာအဖြစ်ရောက်ရှိသွားကြလေတယ်အဲ့ဒီလိုရှင်တထောင်ချေချို့နိုင်ခြင်းအထိမ့်မှဖြစ်ပြာတူလာပြည်နေကိုရှင်းတထောင်အခါတော်နေ့ဖြစ်အထုအမြတ်ထားကြခြင်းဖြစ်ပါတယ်